မင်္ဂလာပါခင်ဗျာဟယ်လိုကျွန်တော်ကတော့ကြာပါတယ်ကျွန်တော်ကတော့စိုက်စရာကြီးတော့ဖြစ်ပါတယ်အဲကျွန်တော်ထောက်ပြပွဲလေးပါတယ်ကိုတိတ်ပြီးတော့လိုက်ပြီးတော့ပြောလင်းမရှိပါဘူးဒီကဆရာမလေးတွေအတင်းလာဖိတ်တာနဲ့ပဲလာပြီးတော့ပြောရတာပါကျွန်တော်ဒီကိုလာပြီးဟောပြောမယ်ဆိုတော့ကျွန်တော်အမိရတော့တားပါသေးတယ်နင်ကစကားတော့လေးလုံးကိုရအောင်မပြောတတ်ပဲနဲ့လူရှိသူရှိပါတော့ပြောမှလဲအဲ့ဒါကျွန်တော်လည်းပြန်ပြောပါတယ်အမေရဲ့လို့ကျွန်တော်လည်းစာရေးဆရာတော်ဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲလို့အမေကအဲ့ဒါတော့မပြောနဲ့ဘူးတို့မျိုးမှလူရှိသူရှိစကားပြောကောင်းတယ်တယောက်မှမရှိဘူးလို့အဲ့တော့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်ကဲ၍ကျွန်တော်ပြောမှဆိုမှရှိရင်ကျွန်တော်အပြစ်မတင်ပါနဲ့ကျွန်တော်မျိုးရိုးရှိပါတယ်မျိုးရိုးတာအပြစ်တင်နေပါအဲတိုင်းဆရာဆရာမတော်တော်များများတော့ကျွန်တော်အကြောင်းကိုဟိုကိုးကားပြီးတော့ပြောကြတာများပါတယ်။ဘာကြောင့်ကိုးကားကြလဲတော့မသိဘူးနော်။ဆရာမမသက်နာလဲကျွန်တော်အကြောင်းတော့နည်းနည်းပြောသွားတယ်ပြောတယ်။ဘာပြောသွားလဲတော့မသိဘူး။ကျွန်တော်ဆက်ပြီးပြောပြပါမယ်။ဟောပြောပွဲလေးပါကြီးကျွန်တော်မတော်ရခြင်းအကြောင်းရင်းကပထမဆုံးအချင်းဟောပြောပွဲမှာကျွန်တော်ကြွလာပါတယ်။အကြောင်းတော့ရတာကျွန်တော်လာဖိတ်တာကြီးနေဆက်ကနေဆက်တနေရာပါလာဖိတ်ပါတယ်လာဖိတ်တော့ကျွန်တော်ညင်းတာပေါ့နော်ခုနပြောသလိုပေါ့ကျွန်တော်မျိုးရစကားပြောကောင်းတဲ့မျိုးရမဟုတ်ဘူးကျွန်တော်လိုက်မပြောခြင်းစရာနေဆက်ကဆရာတွေကအတင်းဖိတ်တယ်အာလာခဲ့ပါဆရာရဲ့ဟိုလာပြီးတော့ပြောစီခြင်းတာပေါ့နော်ဟဲ့နဲ့တအားပြောလို့တော့ကျွန်တော်လိုက်ဟုတ်ကဲ့ကျွန်တော်လိုက်ခဲ့မယ်ဆိုတော့ကျွန်တော်လာဖိတ်တဲ့လူကအရင်ပြန်သွားကျွန်တော်ကတယောက်တည်းအနောက်ကနေလိုက်ရတယ်လိုက်ပြောတော့ယထာတ္တံကာရတံမှာပဲတော်တော်လေးကိုသွားပါ။အာသူတို့ရွာရောက်တဲ့အခါမှာကျွန်တော်ကမိသွေးကားခေါင်မှုပေါ်ရောက်နေပါတယ်။အာမိသွေးကားခေါင်မှုပေါ်ဆင်းတော့လူကလည်းပေတူးနေတာပါဗျာ။အစတွေကရုပ်ကမခိုင်။ဒါနဲ့အဲဒီလူလည်းရောက်ရောကျွန်တော်လာဖိတ်တဲ့လူကတယောက်လာကြည့်တဲ့လူကတယောက်ဖြစ်ရတယ်။အဲ့လူကကျွန်တော်လည်းတွေ့ရောကြည့်ပါဟဲ့အောင်လေမင်းလားဆိုင်ဆရာဟာကိုလည်းဘာပြောလို့ပြောမှာမလားဟုတ်ပါအဲ့ဒါဒီရောမှာကျွန်တော်နဲ့ပြောတတ်တာငါတယောက်ပဲရှိဆရာဆလိုချင်တာသူအရင်ကြည့်ဆုံးမယ်ကျွန်တော်နဲ့ပြောတာတော့သူတယောက်တည်းရှိရဆိုတော့သူအရင်ကြည့်ဆုံးမယ်သိရင်ကြည့်တာပြီးနာမထိုင်နေတာလို့ပြောပဲဘူးကြီးတယောက်လုံကြီးကောင်းပတ်တာလေအဲ့လူတော့အချိန်မှနဲ့ကလော်ပဲဟဲ့အောင်ကြည့်တယ်ဆရာနှုတ်ဆက်လိုက်သူချိန်မနဲ့ကြလို့တာတကြီးအဲ့ဒီကကျွန်တော်အချိန်ကြီးတော်တော်ကောင်းနေမှန်ပြီဒါပေမဲ့ဟောပြောပွဲရဲ့ထုံးစံအတိုင်းကျွန်တော်ကရောက်ပြီမှတော့မပြောလို့မရဘူးလေဘွာလိုက်သွားအဲ့လိုမျိုးပဲဟောပြောပွဲခမ်းမရောက်တော့ဗျာဟောပြောပွဲခမ်းမရောက်တော့ဒီရဆရာမလို့ပဲကျွန်တော်ဟိုအစီအစဉ်ကြောင်းညာပြီးတဲ့တယောက်ရှိပါတယ်အဲ့ဒီအတော်ကြီးကလည်းသူကဗမာစကားကြီးကြီးလည်းမတတ်ဘူး तू ကအဲ့တော့ तू မသိတဲ့စကားလုံးဆိုသူကဟိုသင်ထက်ထက်ပြောတယ်ကျွန်တော်တနည်းအားသွားခြင်းဥမာတွယ်လက်ဒီပါသွားခြင်းဆိုလို့ချင်းဆရာမရဲ့ကျွန်တော်တွယ်လက်လေးသွားခြင်းဘလူသွားလဲဆရာရဲ့ဟိုသင်းကိုထွက်ပြီးဟိုသင်းကိုချိုးပြီးဟိုသင်းကိုကိုယ်ရောက်ပြီးဆိုဘယ်သင်းကိုကိုယ်ဘယ်သင်းချိုးအောင်မလဲမသိဘူးအဲ့ဒါထားလိုက်ပါတော့သူနဲ့ကျွန်တော်နဲ့အားရမျိုးပေါ်တော့ဒီလိုကဆရာမရင်းနဲ့ကျွန်တော်တို့အဲ့လိုဟိုဟောပြောပွဲမစခင်မှာထိုင်နေတော့ထိုင်တော့ကျွန်တော်နာမခုတ်တိူလေးကဟိုညနာလေးရလေရှက်နေတဲ့ပုံမျိုးလေးပေါ့ဗျာအာကတ်လာတော့ဆရာရဲ့ဆက်ဟုတ်တင်ကျမဟုတ်တင်ဖိတာလို့ဟောသူနဲ့ကျွန်တော်နဲ့ကြည့်တော့လေအဝေးနောက်တော့မှဘာမှမဟုတ်ကျွန်တော်ဖဏတ်လေးကသူဖဏတ်ပေါ်သာတက်တယ်သူဖဏတ်ဆိုတော့မပြောတတ်တော့တော့ဟုတ်တင်တဲ့ပြောတော့တမျိုးကြီးဖြစ်သွားတယ်ပဲအဲ့နဲ့ဟိုစားပေါ့အဲ့ဒီကြည့်လေကျွန်တော်ဟိုစိတ်မနာသေးပါဘူးခွန့်လွတ်ပါသေးတယ်အဲ့လိုပေါ့ခဏတော့လို့အစီအစဉ်ကြော်ညာပြီးတဲ့အခါကျမှ तू က तू မသိတဲ့စကားလုံးဟိုသင်းဟိုသင်းထက်ထက်ပြောတာအဲ့တော့ဘယ်လိုဖြစ်လဲတော့ယနေ့ကျွမ်းလာကြတယ်ဟိုသင်းကပြိတက်ကြီးရှင်းတယ်ဟောကျွန်တော်လိုက်ကြည့်ရေဟောဘယ်သင်းများလာကြလဲမသိဘူး
အနောက်ရောဆက်ကြယခုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်ဝတ္ထုတွေရေးပြီးနာမည်ကြီးအော်ကိုလည်းပဲသင်ဝတ္ထုရေးပြီးလို့ရေးမိမှမသိအဲ့ဒီလေကျွန်တော်စိတ်မနာဘူးခွင့်လွတ်လို့ရအဆက်ပြီးတော့ကြောင့်ညယခုဆက်လက်ပြီးဟောပြောပြီးမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်ဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါတယ်တော်ဟိုပုံကညတော်ဘာကြောင့်လုံးရပြားပါအဲ့ဒီလေကျွန်တော်စိတ်မနာသေးပါဘူး။အဲ့တော့ဟောပြောပေးတဲ့သုံးသပ်တိုင်းပေါ်ကျွန်တော်လိုပဲစင်မုံမှာတက်ပြောရအောင်။လူကြီးကြီးတော့အားလုံးပေါင်း20နဲ့2ယောက်ပြည်ပြည်ရှိတယ်။နားထောင်တယ်လူ။အကုန်လုံးအတိုင်းသားဝတ်စုံနဲ့ကျွန်တော်ကြောက်အောင်ကြီးကြီး။နားနဲ့ကျွန်တော်ပြောတာ။ပြောကျွန်တော်သာပြောမှာသူတို့ကတုတ်တုတ်တောင်မလှုပ်ဘူး။အရှိမကလေးနှစ်ကောင်ဂျွန်းနေထိုးသူတို့ချင်းချင်းသေးတယ်ငါပတ်သူပတ်လို့ဝါရင်ကျွန်တော်လဲပတ်အဲ့နဲ့ကျွန်တော်ကဒီတိုင်းပဲပြောတော့ပြောနေတယ်ဘာပြောမဲ့ထုံးတဲ့အတိုင်းပေါ့နော်တိတ်ကြော်ဆဲဆောက်မှုမရှိလို့ချင်းဟာသတစ်ခုပြောပြအဲ့နဲ့ကျွန်တော်ဟာသတစ်ခုပြောပြမရှိဘူးအမရှိတော့ကိုလည်းဘာဆက်ပြောမှမသိဘူးအဲ့နဲ့အဲ့ထက်ကိုကောင်းတဲ့ဟာသတစ်ခုထပ်ပြောပြမရှိဘူးကြောင်ပြီးတော့ကျွန်တော်ကြည့်အဲ့နဲ့ကျွန်တော်လည်းဘာဒီဘလို့ဆက်ပြောမှမသိဘူးအဲ့ဒီကြာမှာကျွန်တော်နဲ့ပြောတဲ့လူရင်ကြီးကထတော့တယောက်ဆရာလည်းပြောချင်တာပြောတယ်ဒီတမ်းကဗမာစကားနားလဲတာတယောက်မှမပါဘူးမနက်ကဟိုရုပ်ရှင်မင်းသားတွေပါတယ်အဆူတော်တွေကိုဖိတ်ရအောင်ဇာရေးအကြီးတော်နာမည်ကြီးတဲ့သူလိုဖိတ်လိုက်တာဘာလို့မှန်းလဲမသိအဲ့ကလင်းမကောင်ကလည်းကိုနာပြောတဲ့အတိုင်းပေါ့နော်ကျွန်တော်ကလည်းအဲဒီမှာသူတို့နားမလဲတော့ပြောကောင်းလိုက်တာကြုံရအောင်ပြောတော့တာကလင်းတော့လေဂျွန်းနေတို့သူတို့ချင်းချင်းသေးနေတဲ့ပတ်သင်းနေပတ်လို့ဝါကျွန်တော်တို့သင်းနေပတ်တော်တော်လေးကြတော့မှအနောက်ကသမီးရင်ရှားနေအတော်ကြီးရတီးမခံနိုင်တော့ဘူးတဲ့မှာထအရောပမာစကားမတက်တက်နဲ့ပေါ့နော်အဲ့ဒါအဲ့စင်မောကောင်ဘယ်တော့ကပြမှာအဲ့နဲ့ကျွန်တော်တို့ပြောတဲ့လူကအဲ့ဒါဒါကရပွဲမဟုတ်ဘူးဒီလိုပဲစကားပြောနေတာကအဲ့တော့မအိတော်ကြီးထပြီးတော့အဲ့ကနာအရှိမဂျွန်းထုံးနေတဲ့ကလေးနှစ်ကောင်ဂုတ်ကဆွဲပြီးတော့ဟဲ့နေပထွေးကဒီနေ့မကောက်ဘူးရဲ့ကျွန်တော်ကူးစက်ပြီးပြောမယ့်အကြောင်းကတော့ဟိုလူညံ့တယောက်အကြောင်းပါလူညံ့တယောက်ရဲ့အကြောင်းကိုပြောပြမယ်လူညံ့ဆိုဘာမှမဟုတ်ပါဘူးကျွန်တော်ပြောမှာပါအိုးကျွန်တော်လူညံ့အဖြစ်နဲ့မွေးဖွားလာခဲ့ရတာပေါ့နော်ငငယ်တွေကကျွန်တော်လူညံ့ဖြစ်ရခြင်းအကြောင်းရတယ်ဟောအခြေခံအကြောင်းလည်းသိတော့မထူးဆန်းပါဘူးကျွန်တော်အဖြစ်ရလဲသူလည်းခန့်ညံ့ညံ့ဝန်ထမ်းတယောက်ပါဗျာဒါအိအစိုးရဝန်ထမ်းပေါ့တော့ဝန်ထမ်းကောင်းသိဖြစ်ခြင်းနဲ့ဝန်ထမ်းတယောက်ပါတော့ဝန်ထမ်းကောင်းသိဖြစ်ခြင်းနဲ့အခါကျတော့အထက်လူကြီးများလည်းသူ့တော်ပဲပို့ပါတယ်ဘယ်တော့မှမြုပ်မှမထားပါဘူးကျွန်တော်တို့အလိုဒီနဲ့တောရကလှဲ့နေရတဲ့အခါကျတော့ကျွန်တော်တို့ရဲ့လူကြီးလူတွေကဘာမှတိုးတက်လာမှမရှိပါဘူး။နောက်ပြီးတော့ကျွန်တော်အဖေကဝန်ထမ်းကောင်းသိဖြစ်ခြင်းနဲ့သူဆိုတော့သူကအရာရာတိုင်းသူကအတိအကျလို့တယ်မှာ။ဥမာသူက၈နိုင်အစည်းအဝေးတစ်ခုရှိလို့၈နိုင်ချိန်ရတယ်ဆိုလို့ကျွန်တော်က၈နိုင်အတိအကျသွားပါပဲ။၅မိနစ်မစိုးပါဘူး၅မိနစ်နောက်မှကြာပါဘူး။အဲဒီ9နိုင်ချိန်ထားတဲ့အလုပ်တစ်ခုဆိုလို့ရှိရင်တော့9နိုင်အတိအကျရအောင်သွားပါတယ်။9မိနစ်မစောပါဘူး။9မိနစ်နောက်မကြပါဘူး။အဖေကအဲ့လိုမျိုးsorry ကျွန်တော်အဖေရဲ့အချိန်တိကျဖို့အဲ့လိုပြောပြလို့သိမှာမဟုတ်ပါဘူး။ကျွန်တော်တို့ညီကိုမောင်နှမ9ယောက်နဲ့ပြောပြပါမယ်။သူမွေးလိုက်တာအလုံး9ယောက်နှစ်နှစ်ကြာတယောက်ပဲအဖေအချိန်မမအောင်။ဒါတော့အဖေနဲ့အမေနဲ့မတည့်ဘူး။มันเตะลูกคนเดียวมวยอ่ะเตะเนี่ยเตะปลายนั่นหรอไล่ก้าวออกมาดิอะมีอยู่แล้วมีว่ะอะมีอ่ะตะลงไม่เตะดาบาเพลือนั่นเนี่ยจ้า9รอบต่อมวยไล่เลยโอ้นี่อะเพียตะนิดควยชาตะคาลาลาตองมันน่ะโหจนอมีคลีมวยดามาเปียวนะจนอยัวมะลากินตาเดียวชื่ออ่ะไอ้อะมาอยู่ดากูโหลจนဟိုနေရာနည်းနည်းရတဲ့အချိန်မှာဆိုလို့ရှိရင်သူမြန်မာနိုင်ငံအလီမအဖွဲ့ချုပ်မှာဥက္ကဋ္ဌခန့်။ဒါပြလို့လဲအဲ့ဒီမလားခင်ကျွန်တော်မြင်မှုတဲ့တောက်လျှောက်အများကြီးကိုဝန်တလုံးမမလာတာ။ဘယ်အချိန်ကြီးကြီးမလားခင်ကိုဝန်နဲ့ပဲ
哎，这那没了我呢。啊妈耶，不录音了过你上，大爷都多嘛，我咋不有些 video 是啥嘞？没戏了嘞，咋不会是啥嘞？真的得卡嘛啦，那是没了没戏。哎呦，这是我哎呀问下来呗，大爷，哎呦，比克里嘛，没问你们啦。没对啥的嘛，克隆那叫东江那样的，马拉天把克隆嘛那家么路，这都没呢了。得了啊。哦，那有点要吧？就那路你的那子啦，而且那样的我们就话，跟人比那样的，可怜的工人啦，都来带着我们兄弟吧，那里头嘛，那边要多，那边要多了，那要等下今天那边对家了，我呢，边对家了没有吧？哦，这个还有呗，比如那等下今天要个，比如嘞。漂亮，不过要嘛，露西的了，露嘛，追了，打到了，把追了，艾斯肯也追的了。啊，艾斯肯我真的有点难了嘛，没兴趣。艾斯肯我怕那么低温，哎，别那多少米来个，等下点掉米。像图标是艾斯肯我怕了，啊，这个铺路标进来了嘞，没标掉路的，艾斯肯我怕他们路怕路掉标了。艾斯肯那怕路掉的，唯一个。他那真的嘞，没听俺路的声的呢，爸妈不好，我带路来的十八个人。哎，十八个人我们到处的有啊有嘛，我那真的这个有几遍给了哇，真的没得一切嘛，真的真的没有，真的哦，将来有出家的对，都谁有嘛嘛喂，带路真离开哇嘞，谁有嘛嘛谁没能离开嘞。地家的真的啊每个人也不会那龙巴的知道哎那样的对没在一起不如考了那个考了不如考了哎让没有过呢啊路游戏的对没在一起哎这不熟了真的天天在约嘛真的这个不第二个你知道可留巧了这个真的巧了这个 freeway 喵喵变的哎喵的 freeway 啊哎不会那龙家好拉家拉家了哎，等个爱的有啊，不要来那东西啊，不是为点呀，也来洗点卡着了。真的，弄那大老的，李在叫呢，太彪人有出来了，没个的有啊。咱们真的，木兰人在这吃嘛，三打三了，都高了吧嘞？把叫来时候，真的木兰人那个李丹体有，那钱包放不完。啊，李丹就比如。啊，我们见到吧，那你的站，都你的站呢？见到感情比较好嘛？啊，像像玛丽啊，拉拉哭桥啊嘛，见到，咱们路来走，啊，咱们立在桥要行，见到先立在桥吧。东在昆的要行，见到先东在昆的吧。别的我嘛，现在有东在木西吧。咱们见到我们在将近来给咱哭泣吧，应该是那样吧。真的江德清是不需要我哎呦这是等那月嘛真的哦哎呀你也特别吧哎呀你特别了吗你你那那么好真的给你比那样的说也看比那样别种体育真的比不吧哎呀特别多了吗那你家的体育真的一边没有吧哎呀你真的比之前都来吧比下一个高烈了啊，今朝咯，多少咯，不等于老婆多少开了哇嘞？咱们杨梅酒嘛，把老妈们洗的卡着了。杨梅酒啊，你俺们屋里那样的酒，今朝一不用甜米了，啥不都不喷你给哑巴嘞。啊，你安的酒嘛，今朝，等皮薄安的酒，今朝偏要吧嘞？今朝内有偏要吧？偏要的卡着了，今朝啊你呢？三点六么？得克里掉你呢？哦，不露嘛，张片带不走了嘛，骗人了吧？我真的张片娘是张这个礼物啊！哎呀，你说嘛，真的三六一的，他卡六片尾巴了，三六一的嘛，真的六片你呢尾巴了，但是嘛，哎呀，你嘛是 engineer 娘啊，真的都包家伙，把六来走了，
ဒီ engineer နဲ့ပတ်သက်တဲ့ဒီတရားတွေပဲစောက်လို့ရှိရင်အသုံးပြုတဲ့ theory live level တို့ချိန်တဲ့နေရာမှာကျွန်တော်အမတန်ကြွန့်ကျင်ပါတယ်။ဒီ theory live level လို့ဆိုဒီဘက်မှာရှိတဲ့နှမ်းစည်းလောက်အမှန်နဲ့ဟိုဘက်တရားဟိုမြစ်တစ်ခုကိုကျော်ပြီးတော့ဟိုဘက်ဟိုဘက်မှာတရားထိုးမယ်။ရိုက်တာလည်းနှမ်းစည်းလောက်အမှတ်ကိုမလွဲအောင်ကြည့်ရပါလား။အဲ့ဒီကလွယ်လို့ရှိရင်တရားကြီးကကိုယုကာယဖြစ်တာပါ။ကျွန်တော်အဲ့တော့အမတန်ကြွန့်ကျင်ပါတယ်။အဲ့ဒီတရားကြီးတစ်ခုလုံးအဲ့ theory live level ကိုကျွန်တော်ပဲကြည့်ခဲ့ပါတယ်။နောက်ဆုံးအဲ့ဒီတရားကြီးကိုဘက်ဒီဘက်ထိုးမှန်ဆိုတဲ့အချိန်မှာခုနှစ်ပြည့်တိတိလွဲနေပါတယ်။ဆန်းတယ်ကျွန်တော်ကအဲ့ဒီဆောက်လို့ရအလုပ်ကလည်းအလုပ်ပြုတ်ခဲ့ပါတယ်။အဲ့အဲ့ဒီတော့ကျွန်တော်ဟိုစားပါတော့အနုပညာအဲ့ဒီတော့မှကျွန်တော်အနုပညာအလုပ်လုပ်မှဆိုတော့ရန်ကုန်တက်လာပါတယ်။ရန်ကုန်ရောက်တဲ့အခါကျတော့ကျွန်တော်စိတ်ထဲမှာတော့ကိုလဲကြီးမှဖတ်တာမှတ်တာတွေအများကြီးရှိနေပါတယ်။ရှိနေတော့ကျွန်တော်ရဲ့စိတ်ထဲမှာရန်ကုန်မြို့ကိုစားဟိုရောက်တာနဲ့တော့ကုပညာနဲ့ဆိုလို့ရှိရင်ချက်ချင်းအလုပ်ရမယ်ချက်ချင်းပတ်ဆံရမယ်ကျွန်တော်အဲ့လိုထင်နေပါတယ်။ဒါပေမဲ့ရန်ကုန်မြို့မှာအနုပညာအလုပ်လုပ်ဖို့ဆိုတာကျွန်တော်ထင်တော့မလွယ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပကြီးရေးတဲ့လူတွေဟုတ်ပကြီးရေးတဲ့ကကြပကြီးပုံတပုံရေးပြီးတော့မဂ္ဂဇင်းတိုက်ကိုပြရပါမဂ္ဂဇင်းတိုက်ကကြိုက်လို့ရှင်တို့ယူပါတယ်အဲ့ရောယူပြီးတော့မဂ္ဂဇင်းထွက်တဲ့အချိန်တလားကြတော့မှကျွန်တော်တို့ကကျွန်တော်တို့ရဲ့လုံအာကပကြီးရေးကရပါအဲ့တော့အဲ့ဒီအတော်တွင်းမှာကျွန်တော်တို့ကအများနဲ့ငတ်တလဲပြက်လဲပါပဲအော်ဘယ်လောက်ထိလဲဆိုကျွန်တော်စာကိုဖတ်ပြရလို့ဆိုသိပါတယ်လိမ့်မယ်ကျွန်တော်ကြုံခဲ့ဘူးလားတခါအဲ့လိုမြို့တယ်မှာပကြီးကရလို့ရှင်အဆင်ပြေမှာဆိုပြီးတော့ကျွန်တော်တို့ကျွန်တော်နဲ့ကျွန်တော်အကူနဲ့မြို့တယ်သွားပါတယ်သွားပြီးတော့အခက်မသိတော့အဲ့ဒီနေမှာအဲ့ဒီဒါမလာပါဘူးကျွန်တော်တို့မှပြန်စရာပတ်စံလည်းမရှိပါဘူးကျွန်တော်တို့အဲ့ဒီတော့ဂျုတ်ကုံမှနေပါပဲဂျုတ်ကုံထဲမှာအမားတယောက်ကကျွန်တော်တို့ခြံစောက်ပြေးတာပါအဲ့သူ့ခြံကိုကျွန်တော်တို့စောက်ပြီးတော့နေနေတာပါအဲ့နဲ့အဲ့ဒီဒီစူးလျာနဲ့ဂျိုးကုန်ကြီးပြန်မို့ဆိုတာဘလို့မှမဖြစ်နိုင်ပါဘူးလမ်းလျှောက်ပြန်လို့ရှင်တော့တညလောက်လို့လမ်းလျှောက်အဲ့တော့ကျွန်တော်တို့အရင်မှမိုးရီကလည်းရွာနေတော့အလို့ပေါ့ပြတ်သွားပြတ်လာကားကြီးကြည့်ပြီးတော့သူများလိုင်းကားကပြီးပြီးတော့ကားစီးသွားလို့ရှင်တော့ကျွန်တော်အားကြောက်ပါတယ်ငါလည်းတစ်ချိန်ချင်းတော့ဒီလိုလိုင်းကားကလည်းပြီးပြီးတော့ကားစီးကြည့်လိုက်တာဆိုရင်စိတ်ကူးမျိုးပေါ်ဘူးကကျွန်တော်တို့မှအကားကလည်းမရှိပါဘူးဘလို့ပြန်လို့ပြန်အောင်မှလည်းမသိပါဘူးညလည်းဖြည်းဖြည်းနဲ့လာပါညာ9နိုင်လောက်ဖြစ်တဲ့အခါကျတော့ကားတွေလည်းနည်းပါးပါးရှာရှာလာကျွန်တော်ကနောက်ဆုံးကြတော့မနေနိုင်တော့ကျွန်တော်အခုကိုစားဒီတိုင်းဆိုလို့ရှိရင်တော့ပြန်မို့မလွယ်တော့ဘူးဗောနော်ဘလို့လို့ပြန်ရမယ်ဆိုငါလည်းစဉ်းစားနေတာပဲကွာတော့ဘလို့ပြန်မလဲမဟုတ်စဉ်းစားနေလို့မရဘူးခုခုဆုံးဖြတ်မှရတယ်အဲ့နဲ့ကျွန်တော်ကခဏစဉ်းစားအိုကေအကြံရဘာဘလို့အကြံဘာမှမမင်းနဲ့မင်းကတော့ငါနောက်လိုက်ကဲโอเคโอเคอันนั้นจุกกุนตะซีจุกกุนกาตะซีละวะจนกูอ่ะก้าบ่อปี้ตัดไปแล้วจนเลยย่องหนองหนองเนี่ยอนาคตก็ปี้ตัดเลยปี้ตัดแล้วมาสเปียก้าก็ได้ไล่ตองน่ะวะเนาะสเปียสุดแล้วลูกเนี่ยก็เลยตรงญัตซีเลยนะดิคุณน่ะตัดละเนี่ยก้าก็ปี้โอ้โหบะก็4รอบตัดละก้าก็ปี้อ่ะดิไอ้รอตะหยอกมาปะ30บ่အတယောက်ပြ30ပြီထောက်တယောက်တကြက်ယောက်တကြက်ပြီအဲအဲ့လိုမျိုးလိုက်ကောက်ရင်လည်းကျွန်တော်တို့ပဲယောက်ယောက်လာဟုတ်ခုနကတက်လာတဲ့နှစ်ယောက်ကားကမပြေးရဘူးဆိုကျွန်တော်အကူကထိလို့ဒါမြောက်ဥက္ကလာသွားရတဲ့ကားပဲဂျုကုံနဲ့မြောက်ဥက္ကလာတခြားစီပါဘာမှမဆိုင်ပါဘူးဘာမှမဆိုင်တဲ့လောင်းတော့မေးတာမြောက်ဥက္ကလာသွားရတဲ့ကားစပယ်ကတဲ့နှစ်မျိုးမြောက်ဥက္ကလာသွားမှာဒါအင်းစိန်ဂျုကုံပဲသွားရတဲ့ကားကျွန်တော်က sorry ကာမှားစီမီလို့ရှင်းမှတ်တိုင်ဆင်းတယ်တမှတ်တိုင်ရောက်သွားပါမဆိုနောက်ကားတစ်စီးလာတယ်ဂျုကုံကားပါပဲတိတိနဲ့ပြည့်တက်ပါတယ်ပြင်ကားဖို့ရောက်လို့ချင်းဒါစပယ်ရကားကလာတောင်းလို့ချင်းအဲ့ဒီတိုင်မှာကျွန်တော်အကူကမေးပါတယ်ဟဲ့လူမြောက်ဥက္ကလာသွားရတာအမြအတော်သားလားပါလားဆိုအပြောခံလိုက်တယ်sorry ကမှစီလို့စစ်တမှတ်တိုင်ဆင်းမယ်နှစ်မှတ်တိုင်ရောက်တော့ပါအဲ့လိုနဲ့သွားရင်လည်းလေးမှတ်တိုင်ငါးမှတ်တိုင်လောက်ကြတော့ကျွန်တော်ကရှက်လာတယ်အဲ့လိုမျိုးဆိုလို့ချင်းဒီပြန်ပတ်လာတဲ့ကကျွန်တော်တို့ကိုလာပြန်မိမှာတေးကြပေါ့အဲ့တော့ကျမြောက်ကလာသွားတဲ့ကလားဆိုကန်ချခံရမှာအဲ့တော့ကျွန်တော်ကအချင်းအဲ့အမျိုးဆိုလို့ချင်းမဖြစ်တော့ဘူးတော့ကျွန်တော်လည်းနည်းနည်းရှက်လာတော့ဟုတ်ကိုစံဒီအစီအစဉ်မကောင်းတော့ပလန်တစ်ခုပြောင်းဘယ်လိုပြောင်းမလဲမင်းမကြံစီအာရှိ
ကျွန်တော်တွေးတာရှင်းရှင်းလေးပဲဗမာချင်းချင်းပဲဗျာကားသားမရှိပြောစည်းလိုက်တယ်ပြေးစည်းရဟုတ်တယ်မလားအဲ့တော့အဲ့လိုပဲပြောစည်းလိုက်မပြီးဘူးလားဆက်ကျွန်တော်ကကျွန်တော်ကမင်းပြောရလားပြောရအေးမင်းပြောရငါအနောက်ပြုံးပြလားဟောတော့မပြောဘူးပြုံးမဲ့ပြုံးပြလားအေးပြုံးမဲ့ဆိုတော့ကားတစ်စီးလား BM ကားကြီးပါအာအဲ့ကားတော့ကျွန်တော်တို့ကပြစ်တက်ပါတယ်ပြစ်တက်ပြစ်ကျင်တော့ကျွန်တော်တို့တက်တဲ့ကားမှဟိုပျော်စီးမဲ့ဆိုရဲကားမှမှာစပယ်ယာနဲ့အရှိရလူ၄ယောက်နဲ့သကားများလူ၄ယောက်လည်းမူးပြီးတော့ကားကမပြီးပဲနဲ့ပြီးပြီးပါပြီဆိုပြီးတော့ပျော်ဥစ္စာပေါ့လိန်လာလားအာဒါမှမဟုတ်လို့ရှင်စပယ်ယာပဲမိတ်လာလားတော့မသိပါဘူးဒါပေမဲ့ရံဖြစ်နေတာတော့အကြီးအကျယ်ပါပဲထိုးလူထိုးလူထိုးလူထိုးကင်ပြစ်နေကြပါလေစပယ်ယာလည်းခမရလေးယောက်တက်လာရကျွန်တော်ကြည့်နေတာအဲ့တော့၄ယောက်လုံးကားကမပြရဘူးဇဟုလူ၄ယောက်လည်းဟောက်ပြီးပြီလို့ပြီးပြီတဲ့ပြောတာကမင်းဘယ်သူမှမလဲဘူးအဲ့စပယ်ရလည်းအဲ့တော့ဒီတကြမ်းနေရတော့ခမရလည်းစီးပေါ်မပြေဘူးကျွန်တော်လည်းစီးပေါ်မပြေဘူးဘာညာဆိုတော့ဟိုကောင်းလည်းဟိုလူကလည်းဟိုတဲအောင်နဲ့ပတ်သက်တဲ့ကြက်ဆိုတော့ဘရောပါရောင်းသားပြီးသလောက်ပဲရှိတယ်ဆိုတော့စပယ်ရဒေါသထွက်ပြီးအဲ့ဒီရောင်းသားပြီးသလောက်ခမရတို့ကတို့ကယူသွားဘာညာဆိုတော့ဖြစ်ပြီးတော့ကျွန်တော်တို့ပဲလေခမရတို့ကအဲ့ဒီလေးတက်ကိုခမရတို့ဟိုကတို့ကပဲသဘောထားလိုက်ပြီးဆိုပြီးတော့ကျွန်တော်တို့ပဲလှည့်ပြီးတော့အဲ့ကနတက်တက်တဲ့နှစ်ယောက်ကားကပြီးတော့ကျွန်တော်ကဘလို့ပြောအောင်မှမသိဘူးခိုးမထိုးတော့ဘာနဲ့ကျွန်တော်ကကြောင်ပြီးတော့ဘလို့ပြောအောင်မသိအဲ့စပယ်ရအဲ့အောင်နဲ့မင်းတို့နှစ်ယောက်ပြောနေကားကပြီးတော့ကျွန်တော်တသက်နဲ့တကူကျွန်တော်အဲ့ဒီတခါအလှဆုံးပြုံးမှုပါအာအာအာကျွန်တော်စပယ်ရကိုပြုံးပြပေးချပြုံးပြပါတို့ပေးချပြုံးပြီးတော့အကိုရဲ့အဟဲပေါ့ကိုယ်လေးတို့ပဲမိလေးတို့မှလေအဲစပယ်ရကျွန်တော်တို့ကြောင်မင်းကြည့်နေသူဘာလို့ကောင်းမလဲဆိုတာစဉ်းစားနေပုံရပါကားကားမရှိလို့အကိုရဲ့အဲ့တော့ဒီတခါတော့ပေးစီပါသားစပယ်ရဘာညောင်းမင်းဘာပြောတာလဲဘာညာဆိုတော့အဲ့လိုဖြစ်တော့ကျွန်တော်ဟုတ်ပါဘူးအကိုရဲ့တကယ်ပြောတာကျွန်တော်ညီကိုနေအောင်ပါဒီတခါကားကားမပါဘူးနောက်တခါကားကားပါလို့ရှိရင်ကျွန်တော်တို့အကြုံလို့ပေးပါမှာပါစပယ်ရအကြာကြီးကျွန်တော်တို့မိုက်ကြည့်ကြည့်သူစိတ်ထဲမှာသူထားရလိုက်ရင်ကောင်းမလားသူထားရလိုက်လို့ဒီကိုလေးရောက်လဲသူ့ဝင်သမားမှာသူကြောက်ကုန်ညာစက်တော့အကြာကြီးကြည့်ပြီးတော့မှသူလည်းပြန်ပြုံးမှအာပြုံးလို့မခုံးလာဖို့ပြစီးဒီလေးစီးသွားရအာကျွန်တော်တသက်မှာတော်တော်လေးကိုပျော်သွားပါတယ်အဲ့မဲ့ကျွန်တော်ကိုကျွန်တော်လှည့်တယ်တွေ့တယ်မလားဗမာအချင်းနဲ့တလူပျော်စီးလိုက်ပြီးနေတဲ့ဟာကိုစကျွန်တော်ပြောနေလို့ရှိပါသေးတယ်စပယ်ယာထားអော်တာဟေးဘနာပေးပြီးသလိုလိုမပေးပြီးသလိုလိုလုံးနေတဲ့လူတွေဘာမှကြာပတ်စမရှိဘူးဆိုဟောဒီနှစ်ယောက်လို့ပျော်စီးလိုက်စပယ်ယာပေးစီးတယ်ဟာဟာနီးလေမင်းတို့အကူပေးမစီးဘူးလားပေးစီးပါတယ်ကိုကလာစပယ်ယာပေးစီးတယ်ပတ်စမရှိဘူးဆိုမလိန်နဲ့ဒီလေဒီလေတော့မပတ်စံပါလားမပါပါဘူးကွာအဲ့တော့အကူကစိတ်မကောင်းဘူးလားစိတ်ကောင်းရတယ်အကူကလက်ပြောတာပြောစပယ်ယာကွာတော့သဘောကျလားမသိဘူးသူကဘုနာတက်လာတဲ့နေ့ဟောအနောက်ပေါက်ပဲသူကာကသာကောက်တယ်ဘုနာတက်လာတာ၄ယောက်နော်ကာကလေးတွေတယောက်တစ်ချက်ပဲဒီတစ်ချက်နဲ့ခမလို့လည်းမစင်ရအောင်ကျွန်တော်လည်းမချမ်းသာဘူးပတ်စံမရှိဘူးဆိုရင်လေဟိုးမကြအဲ့ညီလေးခေါင်းမိုးပြလိုက်ကောကောမိုးပြရတယ်တွေ့လားအဲ့ကောင်လေးတွေမဆောင်မရှိဘူးပြီးစီးတယ်ဗျာအလကားစီးကြွားရတယ်အဲ့ကောင်ညီလေးစပယ်ရပါဖြစ်သူကစိတ်ကောင်းအော်ပြီးရတယ်အကျင့်ရပြီလားဟမ်ဟာလာရအကျင့်ရပြီလားရပါဟောအဲ့လိုမျိုးဖြစ်တဲ့အခါများတော့ကျွန်တော်တို့ကဒါကမှလည်းလည်းပြောပြတာပါဟိုဒါကြီးကိုကို့မှာအဆင်မပြေတာများတော့လမ်းစစ်လေးရလို့ရညာကြီးစားလေးပါလေးထားတာပတ်စံမကြည့်လို့ရှိရင်တကြောက်ပြီးပါအောင်မြူးတယ်သွားတင်းကိုလှုပ်လို့ရတဲ့လူကရှာတာပြီးတာသူများကြီးတော့အဆင်ပြေပါရဲ့ကျွန်တော်တယောက်ပဲပွက်ပြီးကန်ဆိုးလာပါလားတော့မသိဘူးတော့ဆိုးပါညာဘေးကျွန်တော်နဲ့ကျွန်တော်ကိုနှစ်ယောက်ပြန်ပါညာဘေးရအောင်လို့မောင်းလဲမောင်းကျွန်တော်ကရုပ်ချောပါကိုစမ်းလာကျွန်တော်လူထားလို့လဲချောပါကျွန်တော်တယောက်တည်းပါအဲ့ဒါနဲ့ကျွန်တော်တို့နှစ်ယောက်ပြန်လာတော့အဲ့မှာငါးရဲဟိုဈေးထဲမှာငါးယောက်နဲ့ကောင်မလေးနှစ်ယောက်ကဘက်ထရီအိုးလေးပို့ပြီးဆိုပြီးတော့အနောက်ကနေလိုက်လာတော့ကိုစမ်းအောင်တွေ့တဲ့ခါကျတော့ဟဲ့ကိုစမ်းကြီးတော့သူတို့ကများလွင်မိုးတွေ့ရတဲ့အတိုင်းကျွန်တော်ကိုတွေ့ရအပြောဥစ္စာသူကဟဲ့ကိုဆိုင်ကြီးတဲ့။ဘာညာလုံတော့ကျွန်တော်အကူကလည်းမယူမယွာဖြစ်ပြ။ညောင်မောင်းချင်းအနောက်မှာတော့ကောင်းမလေးနှစ်ယောက်ပါလာတယ်။နင်းတယောက်ပြောငါတယောက်ပြောမလား။သူကကိုကလည်းကြည့်တော့
我母来母那种，哎，把我给表了，没表扬，表扬，是是，俺那狗啥？哦，白里屋里这排骨在水不？哎嘞，你说白到白里屋补补来了，俺来补里面就是，对吧？奶奶挑来干嘛里掉？可娃嘞，白里屋在干嘛呢？这种啊，别的哪没区别没？这种我见到别的哪哪是？这种那讲个是干嘛的？差可娃的，哎嘞，不干嘛把路啊？俺把路了，都见到不三可娃，俺家嘛可能维修呢，他给，好，可能维修咋不丢来着？这种。哎，公安的嘛，就比较自由啊嘛，我那哎，可能我是有么好过，哎，讲我不，我没白点，我们今那路先干差来了，讲烟草到来个，对，俺们路经那过山那边靠边的，巴来的，讲嘛，都在六八瓦了，都叫着过山靠边，俺讲嘛，后面那条路也俺们那里个，就，接着讲哪嘞，哎，我们就比较自由啊，自由啊了嘛，哎呢，啥意思啊？偏没讲完嘞，偏的说。真的都表表，好人家那个嘛喽，没俺老五年来呀，家里有本事哦，该开的没事的，谁真是吧？干嘛哩？真的骄傲没几，把表都表满没得，真的来把满没得，没没这样把表哩嘛？好人家哩哩哩，现在满都没动的了，咱们不。没有没有家教表表嘛表王嘛知道您是养八遍的吧楼开了您是养八遍的嘛古楼里边零年里的撇带多少让公墓那楼挂的干嘛哩真的家一教一教满那都真的都是注意你的都不忘了还那靠了啊今年都是高的真的俺们当累下吧俺那看表一把三表嘛没得俺呢？我弟弟弟呢？弟哟，哎，这边没嘛，俺领那高，拉车往那拉，拉拉男的拉去了，啊，怎么都弟？平南路线好人家的嘛，弟这边没，俺不领那高了，没那俺那表八千来的，干嘛来真的弟？比如这边没，比如真的弟，比如这边没，俺弟，嘿，你把路跑好了，啊，把路跑好了，你这样那你别急，俺不八千来嘛，真的别说，俺高。都知道嘛的高嘛的高谁比他是少了他路比我八千的说高嘛真的我八千没了的有没开那表啊？这样不如有些个用电脑，不如在这那那么集中搞啊？我丢了那么些啊，比如啊喽，可把有手中没拿了，这那说房子没拿皮啊，点开了，是了啊，这那不如有些压着，这样看弟弟呢，哎，我是一些嘛，啊，大部分压过呢，啊，没拿的也来，伢一来就加了，没拿的来就是那不是在的，低的在嘛，嘿，我叫都一刀的吧，我那还过来没一刀，啊，比如啊喽，啊，比如啊哩，这是啊哩的吧？啊，真的爱我是一些嘛，真的我是一个呢，爱一些嘛，真的，大部分嘛，在看，你看那个钱嘛，多一点啊，啊，大力干，嘛，够的有能干，他那一点点也不好嘞，够那个大部分多些钱嘛，巴拉我嘛，我记，他都是李家人嘛，真的呐。老干干干干，记着记着，那那没记那啥假币，八路打来钱呢？哦，过来八币我们不得，不是搞来垃圾的。啊，记着记着，那那没记那啥假币，八路打来的，过八币我们不得，俺那学一个，哪一边拿了？哎呦妈，哎个着一边路，啊想乐到了，假路也记着哪一边在，那没记耶。哪一边垃圾有没？哪里个叫都都标榜的？哎，那也真好肉，咋不？不记得在录的，不记得在录的，人啥录的？那不记得在录的，你阿妈嘞，真好录标开吧？录标啊，人家讲伢说爸妈不包，真好说。哎，现在古了工具单那录的挺好，冷的干啥？啥的？冷的干啥的？看着，真好苗族哦，怎么闹那谁呀？真好说，真你有谁没闹了干嘛？他们啥物事比的？你炒是吧？哎呦，咱们说真的有咱们那那三老虎，我用东岸来干干。咱们说楼底下的呀嘞，木根啥物事，培养啥物事，俺那没有养呢。养呢说，咱说哎呀，啥马干米吧？木根呢，比培养啥物事呢？咱说马比较小干米，没得人那么扒拉。扒拉了不留皮到了这，也辛苦了我们家干的。老来老把就一样，俺还养呢，到我这地啊，你刚平地啊，叫着我们留皮。哎，那这白来讲。还搞么逼呢？没有地两个拉门，地楼拉上了。
ကွာဆိုလက်တိတ်ခတ်ပြီးစာပလင်းနှင်းမောင်ဖမ်းလိုက်တယ်ကျွန်တော်လုံးမပဲဖရားကလည်းဖမ်းခံလိုက်ရဟုတ်ကြတော့ဟုတ်အဲ့ဒါနဲ့အဲ့လိုဖြစ်သွားတဲ့အခါကျတော့ကျွန်တော်အလုပ်ပြုတ်ခဲ့ပါတယ်ဟုတ်ပါကျွန်တော်အလုပ်ကအလုပ်ဒီပါအစီအမံပြည်တဲ့အခါကျတော့နေတွေပဲပြန်တော့ဘောနော်ကျွန်တော်ជីမိတွေပါတယ်အိမ်ပြန်တော့အိမ်ပြန်လို့ချင်းជីမိတွေကပြောရဲအာနေအဲ့လိုဖြစ်နေတာအရက်တွေပါတောက်ဘူးဓမ္မလားအရက်တောက်လို့ရှင်တော့အလုပ်အမှားများတော့ဆိုတော့ကျွန်တော်ကလည်းဟိုဇာကြီးဆရာလည်းဖြစ်လာတော့စကားတက်တယ်ကြည့်မြပြောတော့သူရမေရီယာကံတော်ဘာကျူးလွန်ဂျန်နက်ကံလေးပါသူ့လူလူမျိုးကျိုးသွားတယ်ပေါ့နော်။အဲနဲ့ကိုကလည်းစကားနည်းနည်းတက်တော့ကြည့်မြစင်သာဟုသူရမေရီယာကံတော်ဘာကျူးလွန်ဂျန်နက်ကံလေးပါသူ့လူလူလုံသွားတာစဉ်းစားကြည့်လေအရက်မူကြီးသူများလိန်မို့ပြောနေကိုရှာတော့ကိုမကမ်းမိအောင်နည်းကြိုးစားနေသူများပြည့်စီခိုးဖို့ပြောနေကိုအိတ်တယ်ဘယ်ကောင်မလို့မဝါမှမသိဘူးသူများအသက်သက်ဖို့မပြောနဲ့ကိုယ့်အဖို့မြောင်းနဲ့လိမ့်မပြအောင်လည်းမနေကြိုစားရနေရသူများသားမယားပြစ်မှာဘူးဘူတော့ငွေတွေနဲ့နိုင်ငံခြားမှာအိန္ဒိယမှာလည်းမပြီးဖြစ်တယ်အရက်မူပြီးတော့တန်းညံ့နဲ့ဝင်ဝင်အိတ်တာမကုဖိနဲ့မူဝင်လို့ဝင်မှန်းတော့မသိဒါမှကြီးမင်းလည်းမရအောင်တော့ဟိုစားဖို့အရက်လူဖို့အနေမှာအနေရဖျားတကူကြီးဖျားစီတက်တက်ပြီးတော့ကဲငါဆိုတဲ့တိုင်လိုက်ဆိုဇာဝနာလိုက်ဆိုကျွန်တော်ဇောကြည့်ပြီဒီကျွန်တော်ဇောကြည့်ပြီဒီအာဒီဒီရက်ကိုရတပ်ပန်းသူရမနီဖျားရတပ်ပန်းသူရမနီဖျားအဲ့ဒါနဲ့လှူလိုက်အောင်ရန်ကုန်ပြန်တက်လာတငယ်ချင်းနဲ့တွေ့တော့သူတို့ဆွဲတော့ဘုရားမနေနိုင်ပြန်တော့ချင်တော့ဘလူလောအောင်မှမသိနာနဲ့တကူကြီးဖျားကိုပြန်သွားတယ်ပြန်ပြားပြီးတော့ယောဂဖျားမှာတော့လူခဲ့ပါရဗျာအခုမနေနိုင်လို့ပြန်တောက်ပါတော့မယ်ဗျာအဲ့တော့ဗျာအချင်းချင်းသာပြောလိုက်ပါတော့ဗျာဗျာအချင်းချင်းပြောတော့ကိုရင်ပြီးပါရဗျာဆိုတော့အခုကျွန်တော်ပြောခဲ့တာဒါအချိန်မရလို့ကျွန်တော်အချင်းချင်းပြောပြတာပါကျွန်တော်စပြီးတော့ပြောခဲ့တဲ့ဟာအလုံးမှန်တယ်များကျွန်တော်ကြုံခဲ့ရတဲ့ဒုက္ခတွေကြီးပါပဲကျွန်တော်အခုပြောသွားတဲ့အထက်မှာကျွန်တော်အဆင်ပြေသွားတဲ့ဟာဆိုတာတခုမှမပါပါဘူးဟိုငွေကလေးကနေကြောင်းနေတဲ့အရွယ်လူလဲအရွယ်အိမ်ကထွက်ပြေးတဲ့ရကူအချိန်ထိကိုကျွန်တော်တို့မှအဆင်မပြေတဲ့ဟာအများကြီးရှိပါတယ်အဲ့ဒါတွေအလုံးကဒုက္ခလို့လူတွေသိကြပါတယ်ဒါပေမဲ့ဒီဒုက္ခကိုဂုရုလို့ကျွန်တော်ပြန်ပြောတဲ့အခါမှာရည်စရာဖြစ်လာတာဒါနောက်တစ်ချိန်မှဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ဟာသားဖြစ်လာပါတယ်အဲ့လိုလူဘဝမှာတဲ့ခံစားတတ်တဲ့လူတို့တော့ကတော့အလွမ်းသက်ဖြစ်ပါတယ်တိတော့တဲ့လူတွေတို့တော့ကြီးစရာကောင်းတဲ့ဇလံတပုပါပဲလူတိုင်းကကိုဘွားကိုကိုတအားခံစားပြီးတော့အလွမ်းသက်လုပ်တတ်ကြပါတယ်အဲ့တော့ကိုဘွားကလွမ်းစရာကောင်းတယ်ပါအမှန်ပြန်တွေးကြည့်ပါပြန်ပြီးတော့ကျွန်တော်လိုပဲပြန်စဉ်းစားကြည့်ပါဒါနောက်တစ်ချိန်မှာဟာသဖြစ်လာပါတယ်ဥပမာဆိုကြပါတော့ကျွန်တော်ငယ်စဉ်တော့ခေါင်းပေါက်ပူပါတယ်လူတိုင်းလည်းခေါင်းပေါက်ပူကြပါလိမ့်မယ်ခေါင်းပေါက်တဲ့အချိန်မှာသွေးတွေထွက်ပါလိမ့်မယ်နာကျင်လို့ငိုကောင်းငိုခဲ့ပူပါလိမ့်မယ်ဒါပေမဲ့အသက်ရွယ်ကြီးရင်လာတဲ့အခါမှာအဲ့ဒီခေါင်းပေါက်တဲ့ဟာငယ်စဉ်တော့လို့သွေးလည်းမထွက်တော့ပါဘူးနာကျင်မှုလည်းမရှိတော့ပါဘူးဒါပေမဲ့အမှားရုပ်အနေနဲ့တော့ကျန်ရင်ကျန်ပါလိမ့်မယ်ဆိုတော့အဲ့ဒီအမှားရုပ်ကိုစမ်းပြီးတော့ငယ်စဉ်ကကိုသွေးထွက်လို့နာကျင်လို့ငိုခဲရတာကိုတွေးပြီးတော့ပြန်ပြီးတော့ငိုကြမှာပါဒါမှမဟုတ်လို့ကျအဲ့ဒီအမှားရုပ်လေးကိုစမ်းပြီးတော့ငါငငယ်ကအခေါင်းပေါက်ဘူးဘယ်လဲဘလားဆိုတဲ့စိတ်ကူးမျိုးနဲ့ယုံမိမှာလားနောက်ပြီးတော့ကျွန်တော်တို့ပမာလူမျိုးများလောကရန်တရားကိုဒိုင်းနှမျိုးနဲ့ကာကွယ်တတ်ပါတယ်တဲ့အမျိုးကတော့ကိုကိုရာဘာသာတရားဖြစ်ပြီးတော့တမျိုးကတော့ဟာသပညာပါဟာသပညာဆိုတော့ကျွန်တော်ပြောတဲ့အတိုင်းပါပဲအလုံးတွေးတော့ပြီးတော့အခုဖြစ်နေတဲ့ဒုက္ခနောက်တစ်ချိန်မှဖြစ်မဲ့ဟာသပါလို့စဉ်းစားစဉ်းကျင်စီခြင်းနဲ့ကျွန်တော်ပြောတာကိုဒီကုန်ချက်ပါတယ်ကျေးဇူးတင်ပါတယ်ဒုက္ခဆိုတာနောက်တစ်ချိန်ဖြစ်လာမယ်ဟာတာပါခေါင်းစဉ်ဖြင့်ဟောပြောပေးပါတော့ဆာရေးဆရာအကြီးတော်အားအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ကံကားစီစဉ်ရာမိဘများမိန်းမချင်းနှင့်ပြန်လည်ထေချာရန်ဖြစ်ပါတယ်ရှင်။ဝန်ထမ်းများမှမိဘများမိန်းမပေးပါရန်ထေချာအပ်ပါတယ်ရှင်။
ပြောပြောလိုက်တာလည်းလွန်သွားလို့မေးစရာမရှိတော့ဘူဒုက္ခဖြစ်နေတဲ့အချိန်မှာဘယ်လိုစိတ်ကူဘယ်လိုအတွေ့အကြုံထားမလဲဖြစ်ကြပြီးစိတ်ပုံမှာလဲကောင်းပါရဲ့မိကလူရိယဘယ်လိုပဲဖြစ်ရုပ်တရက်ဖြစ်လာတဲ့အချိန်မှာသတိလက်လွတ်ဖြစ်တတ်ပါလားအားလုံးပါ့ကဲဆိုကြပါတော့ကို့အနောက်ကနေတနက်နေ့လိုက်ပြစ်နေပါတယ်ဆိုမှဘာလို့နောက်တစ်ချိန်ဘယ်လိုလုပ်တွေ့နိုင်မှာနောက်တစ်ချိန်ဖြစ်လာမယ်ဟာတာပါဆိုတာနောက်မှဖြစ်မှာဆိုတော့ကိုလောလောဆယ်မှာကိုအရင်သိမှာလေအဲ့လိုဒုက္ခပြင်းနေတဲ့အချိန်မျိုးမှာတော့ဟိုခုနကတည်းကပြောလို့လူရီယာတတိလွတ်တက်ပါလားအဲ့တော့ဟိုအဲ့လိုဖြစ်နေဖြစ်ခဲ့လို့ရှင်တော့ခဏလေးတော့စဉ်းစားပေးပါအကောင်းဆုံးအနေထားပါလေတကယ်ဒုက္ခဖြစ်နေတဲ့အချိန်မှာတော့ခဏလေးတော့စဉ်းစားပေးပါခုနကကျွန်တော်ပြောသလိုတနက်နဲ့ပြင်းတယ်လို့ရန်တမီထွက်ပြင်းနေမှာစားခဏလေးတော့စဉ်းစားကြည့်လို့ရမှာပါခဏလေးတော့စဉ်းစားပေးပါအဲ့တော့ကြာလို့ရှင်ကိုယ့်ရဲ့ထပ်ပေါက်တစ်ခုကိုမြင်ပါလိမ့်မယ်ဒုက္ခတွေရတဲ့ဆရာပြောလို့ဟာတမဖြစ်ပဲဒုက္ခတွေဒီမှာပဲဝဲလဲ့နေရင်ကျွန်တော်တို့ဘယ်လိုရင်ဆိုင်မလဲကလည်းကျွန်တော်ပြောလို့ပေါ့နော်ဟိုဒီဟာကဆိုးသားပေါ့လူတွေမှာပြင်ပြဖို့နှစ်မျိုးရှိတယ်ဥမာဟောဂျပန်ကမိခဲ့တဲ့ကျွန်တော်အဖေဦးလေးတွေအဖိုးတွေပေါ့နော်အဲ့လိုမျိုးတွေရာစအာထားလိုက်ပေါ့အာဗာလဲကျွေးကြီးနှစ်ကောင်နဲ့ပုံလိုက်ကြတာကွာအာတယောက်ကတော့ဟိုမှာတော့ကြည့်အောင်ဟိုဆိုပုစုပစရီပြင်နေတာအတို့အသက်လူကြီးရအဲ့လိုမျိုးပေါ့အာအဲ့လိုမျိုးပြောတဲ့လူရှိတယ်နောက်တမျိုးပြောတာကတော့အာငါမကွာပြေးလိုက်တာလုံကြီးတောင်ကိုပါဘူးအဲ့တော့အဖြစ်အပျက်ကိုပြန်တွေးကြည့်ရီအောင်ရီရလေးဆိုတဲ့လူလည်းရှိပါတယ်ကိုကဒီဒုက္ခကိုဟိုဝဲလဲ့အောင်လုံနေတာကိုကကိုပဲလုံနေတာလေတမားလုံနေတာမဟုတ်ပါဘူးကိုကကိုဟိုပြန်ပြီးတော့ဒါကြီးဒုက္ခပြင်းတယ်လို့ရှင်းတော့တခြားနည်းနဲ့ပြန်လှည့်ပြီးတော့စဉ်းစားလို့ရပါတယ်အဲကိုကဒုက္ခရဲ့ဒေါ်ထဲမှာပဲဝဲလဲ့နေတယ်လို့ထင်လို့ရှင်းအဲ့ဒီဒုက္ခတွေကဘယ်လိုမှထွက်လို့ရမှာမဟုတ်ပါဘူးလောကန်တရားကိုဒိုင်နမျိုးနဲ့ကကွယ်ရမှာကိုကိုရဘာသာတရားနဲ့ကကွယ်မယ်ဆိုရင်ထိရောက်မှာလားဟာသားနဲ့ကကွယ်မယ်ဆိုထိရောက်မှာလားဒါတော့ကိုတန်တာပဲတချို့ကြတော့ကျွန်တော်တို့ကြတော့ဟိုဘာသာတရားနဲ့လည်းဆိုလို့ချင်းကျွန်တော်အသက်ငယ်ပါသေးတယ်ဒီဟာဟောတချို့ဆိုလို့ချင်းခလုတ်ထိလို့ချင်းဖျားကြီးဆိုတဲ့ဟာမျိုးလည်းတတ်တာပဲလေအဲ့ဒီတော့သူတို့ကသူတို့ရဲ့ကိုကိုရတော်တို့ရဲ့ကကွယ်ရာတော့ဘာသာတရားဖြစ်နေတော့ကျွန်တော်တို့ကြတော့ဟိုလူငယ်ဖြစ်တဲ့အခါကျတော့ကျွန်တော်တို့အနေနဲ့ကတော့ဟိုအရာဟိုကိုပြတ်တဲ့နဲ့ဖြတ်တန်သွားတဲ့လမ်းတိုင်းကို
表现出那个铁蛋人来对，只能说哈蛋来打出来了。他们没，怪不有些地方能培养是当地了吧？只能说第一表现出那个不提交了吧？哎，那苦了，怪不现在里子嘛。第六米过呢，俺们那只能那么来吧，只能呢，哦，到罗里乌，到巴彦呢，我到巴彦呢。ลูกนี่เนี่ยมาปุ๊บแล้วไล่มาแต่แม้จะน่ะตีตลอดดอกพี่ตัวพี่ว่ามาหาตาวุฒิเดียวอดีตก็ยีเดียใจเสียเตียงเนี่ยพี่มองกูดีเดียจะเก่าเนี่ยลูกเจ้าเชนีไหนล่ะหาตาวุฒิยีเดียลูกเดียวก็จะน่าจะอู้ดีตายีอ่ะจะน่ามียาวเลยตาเจ้าเลยว่าตุ้มยาวยีอ่ะเลวปุ๊บสระเซฟิสมุมยาอีกปุ่มยาวะมายีลูกเดียวก็เว้ยยี่สิบยี่สิบเอ็ดคู่เปล่าเปล่าอะไรลูกยี่ยงลูกผู้สระที่ยงยี่มีแต่ใจทั้งเปล่าเนี่ยน้องครับซึ่งสามนี้ยี่อะไรผู้รู้สิบปีสิบมุ่งปุ่มยาวะจันนรสเส้นเราเนี่ยเส้นสีบาร์ตะคู่อะไรอ่ะพี่มันแต่งอย่างสีบาร์พี่รู้มาจันนรสหาตาอันนี้นะตะขาพี่อันจีเนี่ยยี่ก็ลูกยี่ยี่เส้นอะไรตะขาเรยี่ลูกยาเรียนเนี่ยมีมุ่งเข้าเปล่าหาตาละแค่ตรงเจียวะ ยี่สิบเนาะดีถ้าเราได้เสียแต่มาหาตาเป็นยาบ้าเลยแต่จันนรัวเปย์ยาวมือสูนักข่าวเปลี่ยนจี้เอาหน้าคู่เปลี่ยนเส้นเราไปด้วยบุญนักเส้นเปลี่ยนเราเปลี่ยนเราเสียที่สิ่งมุกมีเอาเลยดูดิวยามอบิอาเซียวยี่เนี่ยยี่ถ้าเราคุยกับทุกเจ้าบ้าดูดิวเสกุบเราดีเสียงแม่เมลเทียบ ฮาด้าจะได้รอจะนำยานารอกำลังนอนจะเอาสูจิมาละกำลังนอนจะเอาสูเรอะข้ามมาไม่ใจเดือดลุ่ยชาวะไม่ใจเดือดลุ่ยกูจะกำลังพิจารณาสูจิมาละไอ้รอดูเรียสิกูเปล่าดีเสียงไหนเลยจ้ะฮาด้าเป็นยาวแต่ลุ่ยงาเสียบว่ามางาเสียบเงาเอาเมียนลุ่ยสูบาร์จะนักกูจะนำพิจารณาเราไม่เข้าบ่จะนำเราไม่เอาเมียมา อะไรมั้ยทุกสูญยุ่งสิบาร์ฮัตตาบุน้าเลือดลุ่ยเสียงลูกว่างาเสียกันเอาเมียนั่นลูกพิจารณาบาร์ฮัตตาจะลุยเสียงพิจารณาเฮียอะไรเด็ดอะไรวุฒิลุยยี่เด็ดทำมาสิกุลเนี่ยพันนิยี่เด็ดละแต่โมเลตุยเนี่ยตุยอะไรเอาชีคามียี่เด็ดสายเอเดอร์สายเอเดอร์กูต้องวันจันทร์ตุยจันทร์กูเสียกันนุ่งสิบาร์อะไรพิจารณาพิมพ์ยอดเส้นนั่นละเสียกันนุ่งสิบาร์ เปลี่ยนมีเส้นรับดีสั่งเส้นนะเสียกันน้องสีบาร์แต่แค่นั้นใช่ยังไม่ยังน้องมันสีบาร์ไอ้รอเนี่ยตัวพี่น้องผู้กองวันจันทร์มีในตัวนี้ยาวเส้นลีลาเปล่าพี่ว่าเขาเนี่ยมาเส้นสั่งเส้นเปล่าพี่ว่ามาที่เขาเส้นพี่วิสุรมาใช่ยังจันทร์รู้เพื่อเด็กข้าวหาตาพี่ขันร้านได้ไหมที่ขันร้านจะบุกต้องวันจันทร์ลูกจะชัวร์มีสอง สองเงินกว่าเลยลูกยิ้มมุมอยู่เสียบลูกวิบันตรงเดิมแต่ช่วยเจอเลยโอ้สบายอ่ะอาตาใจเสียดีเดียวก็เปลี่ยวเปลือยตัวเงี้ยว่าไม่ได้รู้พ่อเสียใจนิดเดียวว่าเนาะตุ้มยาลิวตัวนี้นะยี่ยาเรฮัตตาลิชาลุกเลยโอ้มาตุ้มยาลุงยีเนี่ยแข่งกูเนี่ยชี้ยาจะได้ดูว่าเนาะ นับอยู่ตุ้มยาเลยเลยเนี่ยอะลูแทงกูเนี่ยชี้ยาตัดดาวกูตัดดาวยี่สิบห้าพิจารณาจันทร์แม่จันทร์ลู่ด้วยน่าเสียพิสิรามอยู่เลยชี้อามอยู่เรียวเราเสียงเด่นเด่นเอาลูเลยสิว่าไอ้เจ้ากับไอ้ฮาดาโก้ตัวเป็นพิจารณาเลยกูเป็นเนี่ยตัวเป็นพิจารณาตุ้มยาอามีมาน่าเสียพิสิรามอยู่เลยชี้ สวัสดีครับโอ้ลูกันที่คู่บ้านสวัสดีครับลอสบิการ์เนอร์หรือว่าเราตัวลูกเรื่องที่อาตมาจะอุ้มเบียวเบียร์ลูเบียวเบียร์เนอะอารมณ์ดูที่อาตมาหน้าหน้ากันนี่อะไรลูกเทนเลยแต่เมื่อพ่อจะน่าเสียใจเลยไอ้ลอสบิการ์เนอร์ตุ้มเบียวเนี่ยจะทำอะไรสวัสดีครับที่หาดาวเลยโอ้พันธุ์นี้เข้ามาก็เดี๋ยวได้ยี่อาวุธเนี่ยจะลุ้นเสียงเนี่ยเบียวเชนเนี่ยฮะผู้กองเราเนาะ เจ้าจีรอยหัวตัดตัดลงแล้วก็ยังทาร์เรสองบกทาร์เรก็น่าเลยจันโอ้พี่โอเคบีบาร์วิจันโอ้ดูข้าจันโอ้จีมาพี่ลามะฮัตตาลุจันโอ้เทนเลยนับจีวะจันโอ้ตะเกียงจีราโอ้ก้าวหน้าลงก้าวหน้าพี่มาลุเวยยงจี
လူတိုင်းမှာပြည့်စင်စရာအမှတ်တရတွေရှိခဲ့ကြပါတယ်လူတိုင်းရဲ့ပြည့်စင်စရာအမှတ်တရတွေမှာအခုဘဝမှာရှိခဲ့တဲ့ပြည့်စင်စရာအမှတ်တရတခုကိုပြောပြပေးပါပြည့်စင်စရာအမှတ်တရတွေကတော့အများကြီးပါပါကျွန်တော်မှတ်မှတ်ရရပြောဘူးလားတော့ငါလည်းတတိယအချိန်တတိယအခေါက်ပေါင်းတင်ချာပြေလိုက်တာမှတ်ရတာကျွန်တော်ဘဝမှာပြောဆိုကျွန်တော်ကဏ္ဍမှတ်လို့မရဘူးကဏ္ဍလေးကိုမမှတ်နိုင်ဘူးကျွန်တော်အဲ့ဒီတင်ချာဆိုတော့ခါမပေါအောင်အများနဲ့သုံးရဓမ္မအဲ့ဒီတခါတော့မှတ်ရဘူးလေနောက်တစ်ခုကကျွန်တော်တို့လူငယ်တိုင်းအတွက်တမှုရှိပြီစီမံစကားလက်ဆောင်ဒါဒီတမှုရှိစေတဲ့စကားလက်ဆောင်ကျွန်တော်တို့ပြောတော့လေကျွန်တော်စိတ်ကြိုက်ဖြစ်နေပါလေလူတိုင်းကတော့ကျွန်တော်တို့ဘုရားဆုံးမမှာအများကြီးပုံများပါဘုရားဆုံးမဘုရားကောင်းတဲ့စကားကြီးပဲပြောသွားတဲ့အတွက်သူ့ရဲ့အဆုံးအမတွေကပိုကောင်းပါကျွန်တော်ရဲ့အဆုံးအမဆိုလို့ရှိရင်ပြည့်စည်ပြီးသွားမှာပါဘုရားအတွက်အကျိုးရှိပြီးမတ္တာစရာဖြစ်စီမှာဟာတာတပုတ်လောက်ပြောပြပါဟာတာတွေကခုနကလည်းပြောခဲ့ပြီးပါရဲ့နော်အဲ့တော့ဟာတာကြီးရဲ့လည်းဆက်မပြောကျွန်တော်ပါဒီနေရာမှာဆိုလို့ဘောပြတ်တော်ဒုက္ခရောက်သွားသူအတွက်ညောင်းတစ်ချိန်မှာအဲ့ဒီဒုက္ခအာတဖြစ်နိုင်မှာခင်ဗျာကနာတော့ပြောခဲ့တယ်လို့ပေါ့စိတ်ကံစားမှုနဲ့လည်းဆိုင်ပါအာဝတ္ထုလေးတပုတ်ဖတ်ပူပါတာဒါခရစ်စတန်ချတ်စ်ကူမှာဒါဒေဥစရာပြောင်းလဲလုပ်တဲ့အခါမှာအဲ့ဒီမှာရှိရဲ့ဒီချက်ကြောင်းဆောက်တဲ့လူကိုဒေဥစရာတက်ကခေါ်တွေ့ခမင်းစာတက်လာကျွန်တော်စာမတက်ပါဘူးစာမတက်ဘူးလေအဲ့ဆိုလို့ချင်းဒီချက်မှာစာတက်တဲ့လူတွေစာမတက်တဲ့လူတွေမထားဘူးစာတက်တဲ့လူတွေပြောင်းထားတာဆိုတော့သူ့အလုပ်ဖြုတ်လိုက်အလုပ်ဖြုတ်လိုက်တော့သူကစိတ်ညစ်ပြီးတော့အိမ်ုံပြန်ပြန်လာတဲ့လမ်းတောက်လျှောက်မှာသူကအလုပ်ပြုတ်သွားပြီးရဲ့ဘာလို့အောင်လဲမသိဘူးပေါ့နော်အလုပ်ကလည်းတစ်ခုခုလုံးမှဖြစ်အဲ့ဒါနဲ့သူကလိုက်ကြည့်နေတယ်အဲ့ဒီ chat အနီနာပေါ့ဝင်ကျင်မှာစလိတ်ရောင်းနေဆိုင်ရှိအဲ့ဒါနဲ့သူကအာဒီနာမှာတော့ငါလည်းအလုပ်ပြုတ်ပြီဆိုတော့ဘာမှလုပ်စရာမရှိမဲ့တူစလိတ်ရောင်းနေဆိုင်ပြီးတော့ဖွင့်လိုက်မှာသူမိမနဲ့တိုင်မယ်နဲ့အရင်တော့အဆုရတဲ့ပတ်စံနည်းနည်းလေးနဲ့သူကစလိတ်ရောင်းနေဆိုင်လေးဖွင့်တယ်အဲ့တော့သူဆိုင်ကဒီဟိုရောင်းဝယ်ဟိုမရှိတဲ့နေရာမှာသွားလုတဲ့အတွက်သူဆန်ရောင်းဝယ်ကောင်းရောင်းဝယ်ကောင်းသူကဆန်ကြီးဖြစ်လာဆန်ကြီးဖြစ်လာပြီးတော့ပစံနဲ့ရလာတဲ့အခါမှာသူကဘာဆက်လုပ်ရမလဲဆိုတော့သူကြည့်တယ်ကြည့်ပြီးတော့တခြားလူမျိုးတွေမှာအဲ့လိုဆလိမ့်နဲ့ပတ်သက်ပြီးတော့ရောင်းနေဆိုင်မရှိတဲ့နေရာမှာသူကထပ်ဖို့ထပ်ဖို့အဲ့ဆန်ရလဲသူကတကယ်လို့အချက်တစ်ခုဖြစ်နေတဲ့အတွက်အဲ့ဆန်အောင်မြင်တယ်အောင်မြင်တော့ကြောင့်ဆန်ကြီးဖြစ်လာအဲ့လိုမျိုးပေါ့သူကလုံလုံနဲ့သူကပို့ပြီးတော့ကြီးကျယ်တဲ့လူတယောက်ဖြစ်လာဖြစ်လာတော့အတူဆိုင်ွယ်ကြီးပဲမြို့ပေါ်မှာ10ဆိုင်15ဆိုင်လောက်ဖြစ်လာတဲ့အခါမှာသူလည်းချမ်းသာတဲ့လူတယောက်ဖြစ်လာဖြစ်လာတော့ဘဏ်ကနေပြီးတော့သူ့ရှယ်ယာတွေဝင်မှုသူ့ဖိတ်ခေါ်တယ်အဲ့မှာသူကဘဏ်ကိုသွားတယ်သွားတော့ဒီရှယ်ယာတွေဝင်မယ်ဆိုလို့ချင်းလူကြီးမင်းရဲ့ဟိုပတ်စံတွေအများကြီးပို့ပြီးတော့တိုးပွားလာပါတော့เนาะအဲ့ဒီတော့ဟိုလူကြီးမင်းနဲ့ကျွန်တော်တို့ဘဏ်ကံခန္ဓာကိုလက်ခံလာတာကကျွန်တော်ကဘာဒီပတ်စံတွေအကြောင်းလည်းမသိဘူးဘောနော်ကျွန်တော်စာလည်းမတက်ဘူးအဲ့ဒီတော့ကျွန်တော်ပတ်စံတွေတိုးပွားအောင်လုပ်ပြီးမှဆိုလို့ရှိရင်တော့အများကြီးကျေစုတင်ပါတယ်ဆိုတော့ဘဏ်နဲ့အဲ့ဒါနဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လူကြီးမင်းရဲ့ပတ်စံကိုပို့ပြီးတော့တိုးပွားအောင်လုပ်ပြီးပါမယ်အဲ့ဒီတော့ဒီနေရာမှာသဘောတူစာချုပ်လက်မှတ်ထိုးပါဆိုတော့သူ့စာရောက်ပြီးတော့သူကဒါမှလုပ်ရအောင်လက်မှတ်ထိုးအောင်ပါအဲ့ဒါသူအဲ့ဒီလက်မှတ်ထိုးအောင်နေရာမှာသူကချက်ချင်းခတ်ပစ်လိုက်ပါချက်ချင်းခတ်ပစ်လိုက်တော့အဲ့ဒီဘဏ်ကားလူကအဲ့ဒီချက်ချင်းကကိုချီးပြော့စာမတက်ဘူးလားအဲ့ဒီတော့မှအာစာမတက်ပါဘူးအာစာမတက်ပဲနဲ့ဘာဖြစ်လို့ဒီလောက်အောင်မြင်တာလဲဆိုတော့ကျွန်တော်ကစာတက်ခဲ့လို့ရှင်ဘုရားကြောင့်မှအကြောင်းစောက်ပဲဖြစ်နေဦးမှာကျွန်တော်စာမတက်လို့အခုလို့အောင်မြင်လာတာပါနော်အဲ့တော့ဘာဝေဘွားပြတစ်ဖက်ကိုပြန်လှည့်ပြီးကြည့်ပါနော်အဲ့ဒါမျိုးပေါ့နော်ကိုယ်စီမှာအစိုးဆုံးကန့်ချင်မှဆိုတာတော့အမြဲတမ်းရှိမှာအလူတယောက်မှတစ်ခါတော့ကြုံမှာပါဒါပေမဲ့ခုနကပြောလို့ပေါ့အဲ့ဒါကိုပဲအမြဲတမ်းသတိတရားနဲ့ထိုင်ကိုနေမှဆိုလဲပြီးမှာမဟုတ်ပါဘူးဒုက္ခရဟန်းဟာတာဖြစ်နိုင်ပါလားဗလားတဲ့ယခုဖြစ်နေသောဒုက္ခကိုအရာရာတိုင်းဒုက္ခလို့တတ်မှတ်နိုင်ပါဒုက္ခရဟန်းဟာတာဖြစ်နိုင်လားဒီမျိုးနဲ့ပြင်တော့ဟိုတွေးတဲ့အတွေးပေါ်မှာမူတည်တာပေါ့နော်ကိုပြန်တွေးတဲ့အတွေးပေါ်မှာမူတည်တော့
Cina selalu jenar. Dunia ada akan ada dari. Tiada Korea kalah lu sih nama mulai cinti aku. Zara, gua ni lebah macam gua le tu jitu tuang gua biar aku lelai gua ni ada. Tapi dia dia mana tu je lu sih. Dah ada usin jalan tu buat besar lu sih. Tama tegur gua dia kau mama. Jadi gua mama gua dia, mana? Kalau kuku ada macam ni nak dulu je no, ada apa dulu lepas ni. Jono ye kongen ni juga, sebab jono biola dia tema kumpa dulu lepas ni. Uji menglawa, uji roji dia butuh janji dia. Jadi mula dia day beli, amat dia biola juga. Jadi moni murah deh ini lah. Jangan lu ini jinjau nama. Jangan lu ah, pelujang mana negara cawang, pelujang mana negara cawang. Jangan jalan pergi biji dah. Pelujang mana mudung dong, tani ya mudung dong dah. Jadi moni coba. Jadi moni coba deh saja. Jangan lu baga, jangan lu ne baga luar ya. Tidak itu di, ucu di murah ni salah sih. Jadi mau murah buat bocor. Jadi mau yang terbaik aja. Tuah apa bayang? Ni pulu tau. Tuah apa bayang? Ni masih mau. Tuah apa bayang? Kau cili sih. Amian ini bar. Ayo, cenderu dari. Tuk dani, dani amian aja tu. Jadi mau nelama, lilama. Ajaru lili kita bar. Arau, ayi poma. Tuk dani apa poma? Mana lili sih? Ayi tama di. Acha lili, lay, kata arau. Tegelu, teku jauh. Jadi mau dah cek kue dua ratus, ayat cek lu, pip lu, nak cek lu, sama kalah ya mal. Tada alen lu aku, ingat tak ini ada. Cenaru, jadi mau ni murah wa. Jadi mau ni murah, ini seral eh. Cenaru ni dia imal. Ni yang kau kau nari. Kamu kau nari, jauh dari mal. Lu mami mami ada pioshan, dia, waktu dia tamu tawa eh, jisu cemal eh. Tapi mami alam apa bana, lu dia siwa eh, lu cenaru. Jadi mana muda ni, ciri macam mana biola ni, ciri benia ga tiu sang thali. Nengya zaka wujud aku ya, mana lagi? Amra semia aku iman jaga. Zaka wujud ada bahamu, cina cai dek kembali, loda yau na, puer. Cina tu cai lo. Lain-lain ni, naya kau malah itu nol jawab, naya begini bro. Menaruh tu, tu aja ya, tu tu aja. Mana itu nol? Itu nol ina malah jauh lebih nyai aja. Ah, itu nol jadi aja tu aku. Itu nol saka. Jadi aja itu nol. Lama nol mana kau? Mereka meja ni, mereka pinai nol jodoh. Betul mana itu nol makoh? Makoh mana? Itu ni jalan, segi pinai mau ini dong. Jadi aja dia jauh. Tu itu nol mana? Tiup tiup jai, meja tu jai. Macam apa? Macam apa? Kau, kau ni tiga aja nak kau. Kau, eh, dah sula. Ah, dua tahun si ngabi le, oh, balai usah ngabi le. Kau mau ni balai ngabi le, ane. Sama kau ni, dapat uang ni jai, jangan dapat uang ni jai kerap. Jumpa ibu. Tiup, okay, okay. Nama mengalah kau, ini dapat uang ni jumpa tuale. Terus ada ide sih ni, lama kau. Jenar zaza zaza kari cepat, na lama kolek kita si moya di mana dia pasar sebasa mana pada dapat, ngane tu ing kawan mana, cuma beliau yang wabu cawal le mape walu, ame ame lain jinji lain doa, ada orang mulu je na, ngaya muiya yang tenar dia, muiya yang cibuli dia, meja je mana, thawra mak makai yang di je muzo, ngabio dah na thaw, ha ha ha, ada le tu macam jadah. Zaza doa le tu na lama kol. Lama kau lah, bahagia dah le, bukan? Ah, mesti ngah zaka, zaka kabi dah tu, kabi je. Ane, ceno le mesti ngah lu lagi jilo, bahalu deh malah, biasa mah. Kalau sambo le deh deh mah, ceno go jai dah, dah boleh cha. Mena di thala, amali ya biya, bi zolul namiola aja. Zaka dah nene ceno aku ini. Oh, zaka le, ni kau makan tu, tak ni sih ya, zaka. Oh, bayar lah, jenah memalu dia luar kan, si ni ni dia mana, ay bayi cuala, jenah tak puni cium, eh, luyu mai, senjau cuma lu buat dia lah, puni cuala kan.
อะไรบาลเลยจันทร์เชิดจังจังเต้นในโรงสีเดียร์จังเต้นออกมาจังเต้นเลยเดี๋ยวข้าอยากเลยเฮ้ยอะไรยินดีสุดเลยไม่รู้พิมพ์บอกเราอีกคู่เดียวฮะจูบมาเลยเฮ้ยลุยยากะจันทร์จะเสียดาวเปล่าก็ไม่เอาแบบกูเลยไม่ขอไปเนี่ยบาลูดับบุ๋มมาอยู่อ่ะงานเลี้ยงเช้าเราไปกว่าแต่ไม่ตานะดูเดือนเนี่ยนะไม่ต้องเนี่ยนะ ดีมาจีนอะไรหายอะไรอารมณ์ที่คนนั้นจะน่าจะน่าฮอบอยู่เกเรกังซินอะไรแบบนี้มีอะไรหายอีกบ้างไอ้เหรอจะน่าอะไรกันเดี๋ยวไหนมาเราดูฮอบอยู่แค่ปีบ่ายอารมณ์เลยจีนนั่นแหละที่มาเลยน้าป้ามีอะไรอยากสิเดี๋ยวเลยเซนต์ตัวเดชะละตะกุลาเบจิมา โอ้แค่แค่ยังอะไรอยู่บ้างเนาะโอ้แค่แค่ยังอะไรอยู่บ้างเนาะเดี๋ยวนี้มาโอ้เสด็จที่เดินเงียบบ้างเนาะแต่เมื่อคุณเจ้ามาส่วนเสียเอ้ยวัตถุบางอะไรสักอย่างบ้างเนาะจะเนี่ยว่าปงเจ้าบ้างเนาะที่เอาเงี้ยสักอย่างหนึ่งดีงาเสกอะไรแบบนี้บ้างเนาะไอ้เรื่องนี้บ้างเนาะแค่แค่ยังอะไรอยู่เสียคุณลุงอยู่เอาเงี้ยเลยสุดท้ายมาปัจจุบันก็มีการแข่งขันอยู่บ้างเนาะโอ้ทุกคนก็เอาเงี้ยได้สุดท้ายมาปัจจุบันก็มีการแข่งขัน
ကျွန်တော်တို့ဒီမှာတို့လူငယ်ရဲ့အများကြီးရှိတာပေါ့နော်အဲဒါကိုဆရာလိုမျိုးဟိုဘယ်လိုညီငယ်ကြိုးစားခဲ့ရလဲပေါ့နော်အားလုံးတစ်ချက်ပါဒုက္ခကြီးကြားရနေပြီးတော့ဆရာဘယ်လိုမျိုးခံနိုင်ရတဲ့ဘယ်လိုစိတ်ဓာတ်တွေနဲ့အောင်မြင်အောင်လုပ်ခဲ့ရလဲတစ်ချက်ဆရာကြီးနဲ့လုပ်ဆိုပြပါဦးဆရာကျွန်တော်စပြီးတော့လုပ်ကြတယ်ဟိုကကျွန်တော်စိတ်ကူကမှန်တယ်ပြောတော့ ตายอเปญอีกบ่มาไม่ใช่บ่จนจนมันได้ตะหลอกกูเว้ยตะผิดๆเว้ยมาละอ่ะมาโหจนเราไม่ผ่านมาแล้วดาหาอ้าทอดป่ะมาไม่ปีขึ้นบ่จนเราโหไม่จาตู้อเปกูรันจนอเปกูรันตูลุกขึ้นได้วันนั้นกูเว้ยไปลุกสิขึ้นมาบ่ว่ามาเอ้ยอย่ามามาลวยแก่กูบ่จน ဘယ်လိုလဲလဲပြောရအောင်အဲ့စက်တုံးနှစ်လောက်မှာအရင်အထွက်ပြေးတယ်ဆန်းငါးနှစ်လောက်မှာကျွန်တော်ဆက်လို့ရမှာတစ်ခါလောက်တယ်အသက်16နှစ်မှာပြည့်ခင်19နှစ်မှာကျွန်တော်အားကစားနဲ့ပြည်သေးရေးပေါ့အခုဒီဒီသူ့ရဲတမ်းမှာဝင်လုပ်ပြပါတယ်အားလုံးပေါင်း9နှစ်ကြာပါတယ်အခုဒီရင်သိန်းဆိုတာကလည်းလုပ်ပြပါရင်သိန်းမှာကျွန်တော်9နှစ်ကြာပါ အလုံးပေါင်းကျွန်တော်အဲဒီဝန်ထမ်းမွားကြီးပဲခုနှစ်နှစ်ကြာပါအဲဒီကောင်မှပြန်ထွက်နိုင်တဲ့လူစရာလဲခုနှစ်နှစ်လောက်ဝန်ထမ်းဖြစ်ပြီးတော့ပြန်ထွက်နိုင်တဲ့လူကလဲတော်တော်ရှာပါတယ်ဒါမဲ့ကျွန်တော်တို့မှာတချမ်းမျောလင်းကြရအမြင်ရှိပါတယ်ကျွန်တော်ဒီအလုပ်လုပ်ချင်တဲ့ဒီမျောလင်းကြဒါမဲ့အမြင့်ကြီးဆိုတဲ့မျောလင်းကြကိုမဖြစ်နိုင်တဲ့မျောလင်းကြမျိုးတော့ဘယ်တော့မှမထားပါဘူးကိုယ
大意。什么？老干部们偏袒乌鸦，没信用的啊，表妹们，没偏袒的，没偏开的女的，娘一把，不偏见的，我们偏开的女的，娘一把，没偏袒乌鸦，没信用的乌鸦，那路没有，哥，娘领的老没偏开的路啊，不娘吧？哎呀，爬路爬来是了，哥，娘领那的阿家个，阿家你有姑娘难过，那不着，路里嘛。路人嘛，真的有几点儿的可惜吧？都嘛，路人嘛，路边亲戚嘛，土家的，巴尔米的可惜吧？哎，巴尔米，那哎路呢？哎路也路呢？他特别家伙了些，哎路啊，哎路不嘛，好面吧？都嘛，苏家伙，带着乌鸦的巴尔米些嘛了。在那路，在那路里进里进，都路皮不我们路也跑啊，都那个。比萨嘛，巴拉的要不，都啊，哎，都冷嘛，都好面吧。我嘛，大家我啊，阿拉哦哦，搞的也给你啊嘛，打阿多罗，波龙干的吧，哎，冷嘛，皮吧。我嘛嘛，哦，那的啊，天内也也，天内也也最高呢。给阿龙年的都搞的也几吧，那的来好面嘛，好吧。对啊，都路人嘛是的，巴拉米呢，哎，路也阿龙呢，他都念我了些啊，哎，路好面嘛。所以我说，真的是路子难了。
俺便宜平常过也好，没没毛病的。故乡来的那样的样的，这心情，那是我改的，本本的那是改的哟，再帮忙是路线，都得了路的，别浪费路，天马了，只能我天天天天天。